1969년에 마피케리 약한 비내 산뼈다나니 이칸나고 시드림유 치자이 나간 이 파리류 루무 우퍼지리네 택도 장나 장두류가 디기니 침박에 잡아래 보정내원 우선에 돌라인 강시 소야 레테마 비류인가 산자바류고 비박고 룡인의 덴보게라 자오 비류인마 산샤바무 뼈다나류 피케야바래 디테마 약한 비내 하래 산샤바무 뼈다나네 인상인게야바래 사회내의ခက်ခဲလာတဲ့ဒဏ်ကိုမခံနိုင်တဲ့စစ်တွေမြို့ကန်တွေကအစိုးရရဲ့စံကူရောင်တွေကိုဖောက်ခွဲကြတယ်လို့ပြည်ပကိုတင်ဖို့မဲ့စံတင်တင်မော်တွေကစံတွေကိုလူရဲတဲ့အထိဖြစ်ခဲ့ရတယ်လို့1969ခုနှစ်ဝကြုံနေဝင်အစိုးရကိုအလုံးမရှိကြောင်းဆန္ဒပြခဲ့ကြတယ်တိတ်နဲ့ချီတဲ့မြို့ကန်လူလူတွေကိုအာဏာပိုင်တွေဘက်ကတနက်နဲ့ပြစ်ခတ်ဖြိုခွင်းခဲ့တာကြောင့်လူကောင်းရာချီတည်ဆုံးခဲ့ရတယ်
ဝင်းစားသုံးမှုကမလုံလောက်တော့ဘူးအဲ့ဒီမှာတပြည်လုံးအတိုင်းအတာနဲ့ဆန်ပြသနာအဲဆန်ရှားပါမှုဖြစ်သွားတယ်အဲ့ဒီအပေါ်မှာအကြောင်းပြုပြီးတော့ဆန်ရှားပါမှုပြဿနာဖြစ်တယ်ရခိုင်ပြည်မှာကြတော့အဲ့တော့အချင်းတွေကတော်တော်လေးအဲအထိမခံနိုင်တဲ့ကိစ္စတစ်ခုဖြစ်သွားပြီးတော့တော်လေးပြင်းပြင်းထန်ထန်ဖြစ်သွားတဲ့အချင်းတွေတစ်ခုလို့ပြောရင်ရတာပေါ့တိုက်ခတ်ခံရတယ်ထိခိုက်တယ်ဒဏ်ရာရတယ်သေဆုံးတယ်နော်အဲ့ဒီအနေအထားလေးတွေတော့ဒါကိုယ့်ရဲ့ကိုယ်တွင်းမျက်မြင်ကိစ္စစစ်တွေတက်သူကွန်ပျူတာတက်သူနဲ့နည်းပညာတက်သူတွေကတက်သူចောင်းသားចောင်းသူတွေကလည်း48နှစ်မြောက်စံပြတနာနေ့အခမ်းအနားကိုစစ်တွေမျိုးအာရက်ခါဖောင်ဒေးရှင်းဖုံးတော်ကြီးចောင်းတိုက်မှာဒီကနေ့ပြုလုပ်ခဲ့ကြပါတယ်တို့ရခိုင်ပြည်ကတိတ်ဆင်စဘာပေါ်ဒီဒေသပါဒါဗိမဲ့ဒီလောက်ဆင်စဘာပေါ်ဒီဒေသတစ်ခုကိုဘာရောက်နဲ့ဒီလိုလောက်ရတာလေပေါ့နော်ကျွန်တော်တို့ဒါဟိုအုပ်ချုပ်သူအစိုးရတွေကဘာရောက်နဲ့ပြည်သူလူထုကိုဒီလိုမျိုးလုပ်ခဲ့ရတယ်လေဒါကိုကျွန်တော်တို့ကသင်ခက်စာယူတာအုပ်ချုပ်သူလင်းတဲ့စားကသင်ခက်စာပြပိုကောင်းပြီလို့ထင်ပါတယ်။ဘာရောက်လို့ဆိုတော့သူတို့လုတ်ခဲ့တဲ့အလုပ်ဖြစ်တဲ့အတွက်ကျွန်တော်တို့ကြောက်သူကြောက်သားတွေနဲ့ကတော့အမတန်မှဝန်းနေမှုခံစားရတယ်လေ။ရခိုင်စံပြတနာအရေးခင်ကိုကိုရိုင်းကြုံခဲ့တဲ့ရခိုင်ပြည်နယ်အမျိုးသမီးကွန်ရက်ဥက္ကဋ္ဌဒေါ်ညိုအေးကတော့သူ့အနေနဲ့စံပြတနာအရေးခင်မှာအသက်ပေးဆက်ခဲ့သူတွေအတွက်နှစ်စဉ်ဩဂုတ်လ13ရက်နေ့ရောက်တိုင်းတိုင်းရင်းသားအလုံးကအမြတ်တမ်းပေးဝင်မှုတွေပြုလုပ်စီလူတယ်လို့ဆိုပါတယ်။နောက်ထပ်မွေးလာမဲ့သားသမီးတွေအားလည်းဒီနေ့ကိုမမေ့ပဲနဲ့ပေါ့နော်။အမြတ်တမ်းဝေဖန်စေခြင်းနဲ့ပြီးတော့လည်းရခိုင်ပြည်မှာဒါမျိုးဒီလိုငရဲကမ်းမျိုးရောက်တဲ့အချိန်မျိုးကိုကျုံခဲ့မှုတယ်ဆိုတာကိုလည်းပဲတတိတိယချီးစီခြင်းပါလေ။48နှစ်မြောက်ဆန်ရှားပါမှုပြဿနာနေ့အခမ်းအနားတွေကိုဘူးတီတော်မောင်းတော်ရသေးတော်နဲ့ရခိုင်ပြည်နယ်ကတခြားမြို့တွေမှာလည်းကျင်းပပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။သမရဦးသိန်းစိန်အစိုးရလက်အောက်မှာနိုင်ငံရေးအပြောင်းအလဲတွေပေါ်ထွက်နေပြီဆိုပြီးမဲ့ထိုင်းမြန်မာနယ်စပ်ကဒုက္ခသည်တွေပါဝင်မြန်မာပြည်ကဒုက္ခသည်တွေကိုနယူးဇီလန်နိုင်ငံကဆက်လက်ပြီးလက်ခံသွားမှာဖြစ်တယ်လို့နယူးဇီလန်ဝန်ကြီးချုပ်ဂျွန်ခေးကပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကအေယာဝတီသတင်းမဂ္ဂဇင်းနဲ့ဆက်သွယ်မေးမြန်းခန်းမှာနယူးဇီလန်ဝန်ကြီးချုပ်ကကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့သတ်မှတ်ချက်တွေနဲ့ကိုက်ညီသူတွေကိုနယူးဇီလန်နိုင်ငံမှာအခြေချဖို့ကြိုးစားလက်ခံမှာဖြစ်ကြောင်းအခုအခါနယူးဇီလန်နိုင်ငံမှာမြန်မာလူမျိုး2000ကျော်ကိုအခြေချနေထိုင်ခွင့်ပေးထားပြီးဖြစ်ကြောင်းသူတို့တွေကိုမြန်မာနိုင်ငံမှာပြောင်းလဲတွေရှိလာရင်တောင်မှပြန်ခိုင်းမှာမဟုတ်ကြောင်းပြောသွားပါတယ်။လွန်ခဲ့တဲ့10နှစ်ကာလအတွင်းထိုင်းနယ်စပ်ဒေသနဲ့မလေးရှားနိုင်ငံဒုက္ခသည်စခန်းတွေကနေ UNHCR ရဲ့ထောက်ခံချက်နဲ့နယူးဇီလန်နိုင်ငံကခေါ်ယူလက်ခံထားသူပေါင်း2000ကျော်ရှိရမှာကရင်ကရချင်းနဲ့ရခိုင်ပြည်နယ်ကတိုင်းရင်းသားတွေအများဆုံးဖြစ်တယ်လို့လည်းသတင်းမှာဖော်ပြထားပါတယ်ရှင်။အမေရိကန်နိုင်ငံသားရင်းဝင်ကြီးဂျွန်ကယ်ရီအနေနဲ့အရင်မြန်မာဆစ်ဆူရနဲ့ပတ်သက်တဲ့ခရိုနီစီးပွားရေးလုပ်ငန်းရှင်ဦးစောစောပိုင်ဆိုင်တဲ့နေပြည်တော်ကဟိုတယ်တစ်ခုမှာတည်ခိုခဲ့တာဟာအမေရိကန်ဆူရရဲ့ဒဏ်ခတ်ပိတ်ဆို့မှုဥပဒေကိုချိုးဖောက်မှုမရှိဘူးလို့အမေရိကန်နိုင်ငံသားရင်းဌာနအရာရှိတွေကပြောလိုက်ပါတယ်။နေပြည်တော်မှာကျင်းပတဲ့အာဆီယံစည်းဝေးတွေကိုတက်ရောက်ဖို့မြန်မာနိုင်ငံကိုလာရောက်ခဲ့တဲ့အမေရိကန်နိုင်ငံသားရင်းဝင်ကြီးဂျွန်ကယ်ရီဟာစနေနေ့ကစီးပွားရေးလုပ်ငန်းရှင်ဦးစောစောရဲ့ Max မြန်မာကုမ္ပဏီပိုင်နေပြည်တော် Lake Garden Hotel မှာတက်ခိုခဲ့တာဖြစ်ပါတယ်။ Max မြန်မာကုမ္ပဏီဟာ American အစိုးရရဲ့စီးပွားရေးတန်ခတ်ပိတ်ဆို့မှုစီးရင်ထဲမှာပါဝင်ပေမဲ့ Mr. Kerry ရဲ့တက်ခိုမှုဟာတန်ခတ်ပိတ်ဆို့မှုဆိုင်ရာဥပဒေစီမင်းစည်းကမ်းတွေကိုချိုးဖောက်မှုမရှိဘူးလို့ American နိုင်ငံသားရေးဝန်ကြီးဌာနကပြောပါတယ်ရှင်။ဒီမိုလာဗိုင်းရပ်စ်ပိုးကူးစက်ခံရတယ်လို့တန်တရားရှိတဲ့ခီးတွေတွေကိုလေဆိပ်ကိုရောက်လာရင်ဘလူကန့်သက်ထိန်းချုပ်လှုပ်ဆောင်သွားမယ်ဆိုတာကိုအချို့ဆန့်သက်တဲ့လှုပ်ဆောင်မှုတခုဒီနေ့ထိုင်ဝမ်အာဏာပိုင်တွေကလုပ်ခဲ့ကြပါတယ်။ထိုင်ဝမ်ယောဂပိုးထိန်းချုပ်ကာကွယ်ရေးဌာန CDC ကအစမ်းအရေးအရာရှိတွေပါဝင်တဲ့ဒီအစမ်းလေ့ကျင့်မှုကိုထိုင်ပင်လေဆိပ်မှာပြုလုပ်ခဲ့တာပါ။
ဒီနေ့ကိုမမေ့ပဲနဲ့ပေါ့နော်အများတန်းကိုခီးတဲ့တွေကိုမေးကွန်းမေးတာယောဂကူးစက်ခံထားရတယ်လို့တန်တရားရှိသူတွေကိုတိကျနေရာမှာကန့်သတ်ခွဲခြားတာစတဲ့သရုပ်ပြလက်ကျင်မှုတွေလုပ်ခဲ့ကြတာပါ อีโบลาไวรัสပိုးပြန့်နှံ့နိုင်ခြေရှိတဲ့အခြေအနေကိုကန်တွယ်ဖို့အထူးလုပ်ငန်းအဖွဲ့တွေဖွဲ့စည်းလှုပ်ဆောင်နေတဲ့အကြောင်းလဲစီဒီစီဌာနကကြေညာထားပါတယ်ဒီဌာနရဲ့အဆိုအရထိုင်ဝမ်ကနေအနောက်အာဖရိကကိုအသွားလာလုပ်သူ อีโบลายอกาโปกุสัตขันยาเดะโตตันเนียชีตูดามาโมกุสัตขันยาเดะตูตะท่องเสียลิเซชีเอาชีนิบิโรดียอกาโปจองเตซงตูกาโรตะท่องเสตองเอาชีตวาบิโลกุลาตมกะจัมมายีเอเจนซีกาเปียวบาเดอีโบลายอกาโปฮาลุคขณาโกจวนกาตุยตะเลซะเดะอะเยรีกานิไดแยกุสัตตาဖြစ်ပြီးတော့ယောဂလက္ခဏာအနေနဲ့ကတော့ one shot တာနဲ့ all and all တွေဖြစ်တတ်ပါတယ်ရှင်